撒娇又没有来，撒娇又打打呗。但那干啥的没有得米呗，咱们等他们别得不。但那干啥的没有得呗，咱们是大是毛不啊肚里。我也没被开那啦。我也没被开那。但是是大是这个哎老没见到屋里。但是是大是这个哦。都是各七比那有多大你啊。哎啦嘞公干你呗没事了。小看比我多大你啊。哎啦嘞公干你呗没事了。跟牙比亲比跟银比。咋干你没贵的蛮的累的。说。表姐那个撒娇又大大呗。但那该拿的路来表的哎呀你公路啊。这个是大是你们后部是大是这个是你们楼上的是你们地上的公的老片的。来去能那边讲到的。那边没有来是的嘛。现在超等着是的是吧父母你的来看呢。来那几天明天一般上来的是吧来看呢。不是你妈你唱到的时候呢乐看呢他说乐看都没有啥个。对吗但那改名是在哪里呢是在是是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 是原来的原来的还是给的来的呢人从彭杰比人家几的呢比比干嘛都是大爷的干那种大爷的咋干那种可以用干那种大爷的是说我家给的肉没有干到麻烦没有丢到麻烦他让我后路比你阿弟嘛不是没记录人家没记录记者没记录呢哎呦不是没记录人家没记录记者没记录打扰嘛阿姑都嘛撒娇又大大呗见到了撒娇又大大呗见到了阿姨是大人呢阿姨是大人呢那记者是大人呢带开你啊！俺是大的，苗子米是大的，阿达么比的，卡里是大的，吉萨是大的，那个苗里个都是龙牛伊的油茶的，啥个样么贵的？啊，比那的个来带开啊的，他叫我来买泡沫罗真的个，俺是这样对你的不？肯定没人么多几来，你来你来，俺是那这样加嘛些。但也没得不母鸡的道嘛我对你家里的现在这里。他叫张家家也没有难的路。没有难。DPD 也得带在那个不要到看他们嘞。朋友比都这个地大力地地进来地地车家里里那个地地进来。没到看他们不都是撒娇又得大白洗澡嘞。阿龙啊特别不生产你家里的阿龙啊特别不生产你家里好不好所以说西里亚楼下的他大家几只要过来你表达不好他 BBC 里面电脑大事西里亚楼下的大家几过往了都也 interview 拿出来了都给托进谁给报道了托进谁给报道了不如别来说朋友是的的哪一面听言是的的阿达是亚面听言呢见到比度那楼啊没不帮乎的 CDM 没乐乎的但是该带嘛大王家的大家就过往过来表达了是的的对家暴哪一面听是的的阿达利亚呢真的楼啊比度那么不保护的
ကျွန်တော်လုံးဝ CDM မလုပ်ဘူးပဲစစ်တပ်ကရှုံးတော့မှသေးကြတယ်ဘာမှမျောလင့်ချက်တောင်မရှိတော့ဘူးအဲ့ဒါကြောင့်ကျွန်တော်ပြည်သူနဲ့လာဘူးပေါင်းတာအဲ့ဒါကြောင့်ကျွန်တော် CDM လုပ်တာကဲပြောလိုက်တဲ့ဇာကကလက်သီးနဲ့ထိုးချင်စရာကြီးစစ်တပ်ကရှုံးနေမှန်မှန်တိလို့လာပြီးပြည်သူနဲ့ပူးပေါင်းတာတဲ့ဆိုတော့အုံနောက်မရှိတဲ့သူတွေတောင်ရှုံးမဲ့နိုင်မယ်ဆိုတာကိုကိုယ်ကွယ်ပြပြသိနေပြီဗျာအခုစီဒီအန်လှုပ်လာတဲ့သူတွေကစစ်တပ်ရှုံးတော့မှသိလို့စီဒီအန်လှုပ်လာတာဆိုတော့အဲ့လိုအုံနောက်မရှိတဲ့အောက်ကအငှားစစ်သားတွေအဝဲစစ်သားတွေအုံနောက်မရှိတဲ့စစ်သားတွေတောင်မှမဲအောင်လိုက်စစ်တပ်ကရှုံးတော့မှမှန်သိလို့ပြည်သူဘက်ကိုကူးပြောင်းလာတယ်စီရီယံလှုပ်လာတယ်မြို့တွေနယ်တွေမှာသူတို့လုံခြုံရေးကစာကြောင်းယုတ်ကြီးလို့ပဲကျေးစားတွေနဲ့စောက်ခိုင်းနေရတယ်ဘဝန်တို့ PDF data ကြည်စံရှိမဲ့လက်နက်ရှိမဲ့ဆိုရင်ဒီကနေ့တက်သိမ်းလို့ရတယ်ဖဘကို PDF ဒီခဏတိုင်းလာလာပြောတယ်ကိုကတာပတ်စံမရှိလို့ပတ်စံရှိရင် PDF တွေရော့ဆိုပြီးပေးလိုက်ချင်တာဘီလီယံနဲ့ချီပြီးတော့ຫນွေဥတော်လန်ရေးကြီးပြီးချင်နေပြီကိုကပတ်စံမရှိတော့သိခံနေရတယ်အဲ့ဒီမြေပြင်မကွက် PDF တွေလာပြီဖဘနဲ့တပည့်တို့ရှိမှကြီးစံမရှိလို့လက်နက်မရှိလို့နော်တဲ့တိုင်းရင်နိုင်မယ်ဆိုတာသိတယ်မြို့တွေကိုတက်သိမ်းလို့ရတယ်သူတို့တွေအငှားစစ်သားတွေမှလည်းသိတယ်။နှိမ့်စားစစ်သားတွေဆိုလာလည်းသိတယ်။စစ်တပ်ထဲမှာစစ်အင်အားမရှိတော့ဘူးဆိုရယ်လည်းသိတယ်။ဒါပေမဲ့သူတို့ရှိမှတနတ်မှမရှိတာကြီးစံမှမရှိတာဘယ်လိုလုပ်မလဲ။မြို့ကိုတက်သိမ်းလို့ရတယ်။တရင်နိုင်မယ်ဆိုရယ်လည်းသိတယ်။ကြီးစံမရှိတော့လက်နက်မရှိတော့တိတိကြီးနဲ့ဗျာတဲ့။အားမလို့အားမရနဲ့သိခံနေရတယ်။ဒါပြည်ရဲ့ဒီကိုယ်တိုင်ပြောတာနော်။ဒါကြောင့်ဘုန်းဘုန်းတို့ပြည်ရဲ့ဒီကပူသိတယ်။မဲအောင်လိုင်းစစ်တပ်မှာစစ်အင်အားမရှိတော့ဘူးဆိုတာသိတယ်။ဒါပေမဲ့သူတို့လက်ထဲမှာကြီးစံမရှိတော့တနတ်မရှိတော့ဘာနဲ့တက်သိမ့်မလဲရန်ကုန်မြို့ကို။မန္တလေးမြို့ကိုဘာနဲ့တက်သိမ့်မလဲ။ဒီနေ့ချင်းဒီနေ့တက်သိမ့်လို့ရတယ်။ဒီနေ့ချင်းဒီတည်းလေ။ဒါကြောင့်ပြည်ရဲ့ဒီပြောသလိုပဲမဲအောင်လိုက်စစ်တပ်မှာတနက်ကင်ပြီးစစ်တိုက်နိုင်တဲ့တကက်စစ်သားစစ်တဏှာရဲ့အရေးချင်းပြေးသွားတဲ့စစ်သားမရှိတော့တနက်ကင်ပြီးစစ်တိုက်နိုင်တဲ့အရေးချင်းပြေးသွားတဲ့စစ်သားတွေဟာ CDN လောက်တာနဲ့သေတာနဲ့ကကုံတလောင်းဖြစ်နေပြီ။ဒါကြောင့်ဒီကျေးစားစစ်သားတွေစာချုပ်ရုပ်စစ်သားတွေအဝယ်စစ်သားတွေဒါရင်းနဲ့သူဘလောက်တောက်ခံနိုင်မလဲဘလောက်တောက်ခံနိုင်မလဲဒါတော့ PDF ဒီမှာတနတ်မရှိလို့တော့ကြီးတယ်မရှိလို့တော့ရှင်းဒီနေ့ပြီးတယ်ဒါကြောင့်မဲအောင်လိုက်ဒီအခု PDF ဒီမှာလိုအပ်မှုတွေများစွာနဲ့မဲအောင်လိုက်ကိုတိုက်မယ်ဆိုတာလဲတိုက်ရင်နိုင်မယ်ဆိုတာလဲသိရတာနဲ့သူတို့မှာတနက်မရှိကြီးစံမရှိလို့ပျောက်ကြားပုံစံနဲ့တိုက်နေရတာပေါ့။ဆိုတော့ကြာကြာမခံနိုင်တော့ပါဘူး။ကြာကြာတောက်မခံနိုင်တော့ပါဘူး။ဟင်ကြာကြာတောက်မခံနိုင်တော့။ခါကြောင့်မရောက်လိုက်ဘယ်နေ့ထွက်ပြေးမလဲ။သူကအញ្ញံခံမှာတော့မဟုတ်ဘူး။သူစိတ်တက်ကိုကြည်တာလေ။ဘုန်းတို့အဲဒူးထောက်အရှုံးပေးပြီးအញ្ញံခံမဲ့ရုတ်တော့မပေါ်ဘူး။ထွက်ပြေးမဲ့ရုတ်တော့ပေါ်တယ်။သူရုရှားကိုဖျားတဲ့ចောင်းဆောင်နေတာဒါထွက်ပြေးဖို့အတွက်သူလမ်းစရှာနေတာထွက်ပြေးဖို့အတွက်သူလမ်းစရှာနေတာရုရှားနိုင်ငံမှာခိုးလုံးကျင်လို့ဆိုရင်ရုရှားကခွင့်ပြုမှာမဟုတ်ဘူးလေအဖျားတီးကျင်ကျင်လို့ចောင်းဆောင်ရှင်လို့ဘာသာရေးအကြောင်းပြရင်ရုရှားကမျက်စိလဲပြီးတော့သူ့ကိုဒါလက်ခံနိုင်တယ်လေလက်ခံနိုင်တယ်ဒါကြောင့်မရောက်လိုက်ဟာတခါတည်းပြေးဖို့ရုရှားကိုဘာသာရေးအကြောင်းပြချက်နဲ့
蓝泡茶味的奥嘎高里面讲给了吗奥嘎高里面讲给了吗大家包括说你老比例的嘛但那么一级的没事的家里干你没有没有哪些的嘛但那感觉是在哪里呢是大的没见到无数的我们比对的地址的呢都是嘛啊我也是大的啊我是大的撒娇又是大的呢然后我们的例子跟撒娇的没有机的过龙永远有差异的大概是没变的过蓝奶机的雷尼呢别顾卑鄙嘛大的都是大的带路也的所以家家没照看来闹吧不朋友比度这个大力朋友啊玩大这些呢他宝宝这些呢你这些呢我不大力电别的不能他要朋友比度这个不够这种的机会了安安平的中队你要比色边的中队你要比米边的中队你要比夜边的中队你要比里边的中队你要比不能他这个朋友比度这个但是看比了看他老大倒看他白爱情的朋友弟弟家家的嘛比我难明白没有来比我嘛对家的龙啊比我嘛对家的